Mingla Maneke Machine, Ogola Nasaku Yeni, Dinella Nimene, Diana Radio, Mumabata, Assisting at the Nigo, Sunday at Dan Lunivavi, Mumanga Duning and Dari, Begin Lo Zombie, Say Chanda, Gujamaswa, Pietan Najaba Zilo, Diana Radio, Opedo Opeda Riga, Sudam Yita Putala Yavari, Tamagaro Muba, Digane the Nigo, Tamamune do, Golinguruga, then Sabita Mabashin. Minglava, Chanagara Lingova, Pirin Drinigo Satin, Nasin Abrame. Sakanai, name on the down John Bishu Piercy Cambare. The town Nase, Nakune, Ogla and the Sangai, and the Gaukan Dare Sinria, Sigansi, Mishu Piercy Murija, Sakanai, the Ku Temarin, Jadane, a Natown Jo, Piercy Sonshon Gayarello, Dida for Mima, Puera, Topian Tabare. Sigansias, Gain Dine Twin, Dolane, Puerine, Dibuary, Pinirani, Lena Giri, Tombura, Lijani, Dakai Dabin, through Lenjon de Shama, Shiri, Giari, Nego, Bigger in the town set the Kunis on La Grega Sabi, Michu Piacinira, Pipare. Another Sigans go, Kugan, Dakai Nide, Nia di Dari de Mas, Gain Dineha, Nainu, Michu Piaci, Kara, Miazon Pipare. Sakaina Nega Homelin, Candy, Kaliwa, Leshi, Lehe, Nayum Muriga Lue, the Charmunari Alunga, Michu Kayarelu Dida for Myanmar, Topian Tabare. Sigansia, Drugo, Sanchin, Pidulugo, Nason Yeman, Loya Dwin, Nama, Pilo Nirepi, Pidu Gawe, a Puri, Akane, Didarugule, Udibi, Nay Michura, Pisiru, Piacida, Sare Loya Dugo, Sarai, Julo Nirabe, Piparekmia. Online, the Yamaway, Nangan Zhang, we shall wait to rego, ye you may look, but who went to Pian like party. Nangan Zhang, we see no sweating to re, online, ma, the Yamaway, Nangan Zhang, we shall wait to rego, Tiaswa, as ye you may look, sick out see that I can behold bang up your body. Nangan Zhang, we see no sweating to re, online, ga, the Yamaway, Nangan Zhang, we shall wait to re a ball, Shoji, Saint Chavi, Melo Jabu, ne, Nangan Zhang, don't we see man can't quemu, uprin it, see me in it, a shot, Tiaswa, as ye you do may look, but who bang up, ogle like Nasa, Connie any ma, Topian like dab your body. ဒါပြင်ကုံစင်းနှုတ်ကြီးမြင့်စီတဲ့ပြန်ပါအကြောင်းအရာတွေနဲ့စက်တုံးစီတင်းသွင်းသူတွေနဲ့ညှိနှိုင်းဆွေးနွေးနေတယ်လို့ဖော်ပြထားပါသေးတယ်ဆက်လက်ပြီးတဝဲအချင်းတော်မှာနိုင်ငံအချင်းသားနှစ်ယောက်ရှိလာပြီဆိုတဲ့သတင်းကိုပြောပြကြပါမယ်အနာသိန်းစစ်ကောင်စီရဲ့အကြမ်းဖက်ဖမ်းဆီးမှုကြောင့်တင်းလိုက်တိုင်းတဝဲခရိုင်အတွင်းမှာရှိတဲ့မြို့နယ်တွေမှာဖမ်းဆီးခံရတဲ့နိုင်ငံရေးအချင်
နိုင်ငံအကျဉ်းသား200တယောက်အမိတ်ချခံထားရပြီးအမိတ်မချသေးပဲအမှုရင်ဆိုင်နေရသူအယောက်130ရှိတယ်လို့ DBBN တာဝန်ရှိသူစီကနေပြောသိရပါတယ်။ နိုင်ငံအကျဉ်းသား200တဦးကတော့လက်ရှိ2022ခုနှစ်ဩဂုတ်လ22ရက်နေ့အထိနောက်ဆုံးရရှိထားတဲ့အမိတ်မချသေးတဲ့နိုင်ငံအကျဉ်းသားအမျိုးသားဆင်းရဲများသာဖြစ်ကြောင်းသိရပါတယ်။စစ်ကောင်စီဖမ်းဆီးထောင်ချခံရသူတွေထဲမှာ NLD ပါတီထိပ်ပိုင်းကောင်းဆောင်တွေနိုင်ငံတကျလှူရှားသူတွေစီဒီအမ်ဝန်ထမ်းတွေចောင်းသားတွေနဲ့ပြည်သူတွေဖြစ်ကြပြီးပုံမှန်အမျိုးမျိုးတက်ကမတရားဖမ်းဆီးခံရသူတွေဖြစ်ပါတယ်။အဆိုပါနိုင်ငံအကျဉ်းသားတွေဟာထောင်နဲ့ကိုးနှစ်ကနေ27ရက်အထိချမှတ်ခံထားသူ၅၅ဦးရှိပြီးတိုက်ပိတ်ခံရသူ၅ဦးတသက်တကျွန်းပြစ်ဒဏ်ချမှတ်ခံရသူတဦးလည်းပါဝင်တယ်လို့သိရပါတယ်ခင်ဗျာ။ နောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်နားဆင်ရမှာပါ။စစ်ကောင်စီတပ်နေမြေရှင်းလင်းမှုအတွင်ပြည်သူ့ကာကွယ်ရေးရဲဘော်ခနအူကြာဆုံးခဲ့တဲ့သတင်းနဲ့ဆက်ပါမယ်။စကိုင်းတိုင်းကနေမှာဩဂုတ်လ23ရက်နေ့ကစပြီးတော့စစ်ကောင်စီတပ်ကစစ်ကြောင်းတစ်ခုအင်အား130နဲ့ကုန်းကြောင်းရေကြောင်းနှစ်ဖက်ညှက်ပြီးနေမြေရှင်းလင်းစစ်ကြောင်းထုတ်မှုတွေပြုလုပ်နေပါတယ်။စစ်တပ်ရဲ့နေမြေရှင်းလင်းမှုအတွ
KGPDF, Trene Pianjari Tawashi to Uga, Mizzima Kopiovari, Jason Yavorigo, Ogola Nasakoni Nima, Kamoswa, the Joe Nangere, look the Abbey, sit down Tony de Sigansi, Dagaro, Ganimune, I down Jiarima, that's when it's on the Yavari. Nuably, Ma, Joe Chowlong, the town Jenny, young Chani, so it's on Pio Biajamare. Sansi Saba went chicken gong zeno ni sampton mi dani jima. Yangom yu dobu muma shide. No eswani jami bili lumu kunyi tinga. Jau chow long the town chenet. No yagwa drinko lai lang yang chani jang diabale. Chicken luranza re de pet de langani tata zibo dwe. A hulu sang yu bini ra pijang. No ebili a ting a dwingi mukozo minlaga piobale.
ကုန်စည်နှုန်းတွေတက်နေခြင်းမှာအများပြည်သူစားဝတ်နေရေးတက်တာစီဖို့ဈေးကွက်တွင်တလုံးကို220ကျပ်ပေါက်ဈေးရှိနေခြင်းမှာ6လုံးကိုတထောင်ကျပ်နဲ့ရောင်းချပြီးရောင်းမလောက်ဖြစ်နေတယ်လို့လည်းဆိုပါတယ်။အော့ကလန်20ခုနှစ်နေ့ထိကျောက်အလုံးပေါင်း9000ကျော်ရောင်းချခဲ့ပြီးကြောင်းလည်းသိရပါတယ်။အခြေခံစစ်ပညာသင်တန်းအတွက်တပ်ဖွဲ့ဝင်တွေကိုခေါ်ယူနေပါပြီ။ပြည်သူ့လွတ်လပ်ရေးတပ်တော် People Independent Army ကျောင်းလူတွေဟာသူတို့ရဲ့လူမှုကွန်ရက်စာမျက်နှာတွေကနေတဆင့်ဆက်သွယ်ပြီးတော့စီးရင်ပေးသွင်းနိုင်ပါတယ်။ပြည်အရေးအပတ်စဉ်၃အခြေခံစစ်ပညာသင်တန်းအတွက်တပ်ဖွဲ့ဝင်တွေကိုရွေးချယ်ခေါ်ယူနေတာဖြစ်ပြီးတော့တယောက်လူသူတွေအနေနဲ့၁တော်လိုင်းရေးပြီးတဲ့အထိတက်တော်မှာတာဝန်ထမ်းဆောင်နိုင်ရမည်။၂စီးရင်ပင်ပန်းမှုတန်ခံနိုင်ရမည်။၃အခြေခံကျန်းမာရေးကောင်းမွန်ရမယ်ဆိုတဲ့အချက်၃ချက်
Myanmar, Satin Pussy get up to party. Celebrate up, you didn't then Larigo, Nasin Yabo Shibari, Aina Ma, CYE Tere, Tiosa a season eight, BNI Radio a season ago, Nasin Tayabo Shibadi day. A cougar up, Nasum Yaning at the Catherine Rigo, then Serpito Mava. Along Power Nate Nangay Sene to Tambo, Talibando, Paca, Piaqua Kerelo, EU, Pitin like this, Red Nangay at the Catherine Apien, a title, same with Savoy at the Rigo, Nasin Yamava, Colingo got then Serpi Mava Shin. ဟုတ်ကဲ့ပါအခုတော့ပြည်တွင်းသတင်းလာတွေကိုနားဆင်ရပါပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တမရဟကိုဆွဆွဲထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာတုံးမှုတတ်သည့်အထင်ရှားမပြနိုင်ဘူးလို့သိရပါတယ်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အပါအဝင်နိုင်ငံခေါင်းဆောင်၃ဦးကိုဆွဆွဲထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာတုံးမှုနဲ့ပတ်သက်ပြီးတရားလိုဘက်ကတတ်သည
ကျွန်တော်ကတော့လင်းကိုပါပြည်တွင်းသတင်းတွေကိုစတင်နားဆင်ရပါတော့မယ်။မင်္ဂလာပါကျွန်တော်ကတော့လင်းကိုပါပြည်တွင်းသတင်းတွေကိုစတင်နားဆင်ရပါတော့မယ်။မင်္ဂလာပါကျွန်တော်ကတော့လင်းကိုပါပြည်တွင်းသတင်းတွေကိုစတင်နားဆင်ရပါတော့မယ်။မင်္ဂလာပါကျွန်တော်ကတော့လင်းကိုပါပြည်တွင်းသတင်းတွေကိုစတင်နားဆင်ရပါတော့မယ်။မင်္ဂလာပါကျွန်တော်ကတော့လင်းကိုပါပြည်တွင်းသတင်းတွေကိုစတင်နားဆင်ရပါတော့မယ်။မင်္ဂလာပါကျွ
ဒီနေ့ကတော့ကျွန်တော်တို့ရေကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းနဲ့အဖွဲ့ဝင်တွေကိုနေပြည်တော်မှာရှိတဲ့သမ္မတအိမ်တော်မှာတွေ့ဆုံခဲ့ပြီးမလျော်ဩဇာလွမ်းမှုမှုရှိကြောင်းတရားလူကဆွဆွဲထားတာဖြစ်ပါတယ်။ အဲ့ဒီဆိုမှုမှာသမရကရွေးကောက်ပွဲနီးဦးတွေတစ်ဆယ်ကိုပြင်ဆင်ဖို့ညွှန်ကြားခဲ့တယ်လို့တရားလူကဦးတိုက်လျှောက်ထားခဲ့ပါသေးတယ်။တရားလူရဲ့လျှောက်ထားချက်ပေါ်သမရရှိနေတဲ့အဖွဲ့က2019ခုနှစ်မေလ ဆိုလိုင်းရှီယန်နေ့ယုံကျေးပါလေသမရဝင်းမြင့်ကအဆိုပါနီးဦးတွေတစ်ဆယ်နဲ့ပတ်သက်ပြီးညွှန်ကြားခဲ့ခြင်းမရှိကြောင်းလည်းတက်သေးထွက်ဆိုခဲ့ပါသေးတယ်။နီးဦးတွေတစ်ဆယ်မှာမြန်မာပြည်တွင်းရွှေပြောင်းနေထိုင်သူရွှေပြောင်းလုပ်သားတွေဆန္ဒမဲပေးနိုင်ရည်ရွယ်တဲ့ပုံမှန်ဖြစ်ပြီးမိမိရောက်ရှိရာမဲဆန္ဒနဲ့အတွင်းမဲပေးမယ်ဆိုရင်အနည်းဆုံးရပ်ပေါင်း160နေထိုင်ပြီးဖြစ်
ွားတယ်အတိအကျခုခံပြီးပြောသွားတာတို့တင်ပြပြီးတက်တည်ပြသွားတာတို့မရှိဘူးသမရဦးဝင်းမြေဘောထက်မှန်ဆွဆွဲထားတဲ့နောက်တစ်ချက်မှာဦးမင်းသူကပြည်တော်စုဝင်ကြီးအဖြစ်တာဝန်ယူခဲ့တဲ့ပြည်တော်စုအစိုးရအဖွဲ့ရုပ်ဝင်ကြီးဌာနမှာ2020ပြည်နှစ်ဩဂုတ်လ4ရက်နေ့မှာထွက်ရှိခဲ့တဲ့ညွှန်ကြားချက်တစ်ဆောင်နဲ့ပတ်သက်ပြီးတော့လဲဆိုထားပါတယ်အဆိုပါစာမှာမဲဆန္ဒရှင်စီးရင်များပြည်စုံမှန်ကန်ရေးအတွက်ပံမိုးကူညီအဖွဲ့တွေဖွဲ့စည်းဖို့တိုင်းနဲ့ပြည်နယ်ကိုညွှန်ကြားစာဖြစ်ပါတယ်လို့သတင်းရင်းမြစ်ကအခုလိုပဲဆိုပါတယ်။ဝင်းရုပ်တွေကအဲ့ဒီမှာအဖွဲ့ခေါင်းဆောင်တွေလုပ်ပြီးတော့မှမဲမတမာမှုတွေလုပ်တယ်ဖန်တီးတယ်လို့ဆွဆွဲတာဒီစာထွက်လို့ဖြစ်တာကြောင့်ဒီကောက်မှာတာဝန်ရှိတယ်ဆိုပြီးမှသူတို့ကဆွဆွဲတာ။ဒါအပြင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ NLD အစိုးရလက်ထက်ပြည်အောင်စုအစိုးရအဖွဲ့ရုံးဝင်းကြီးဌာနပြည်အောင်စုဝင်းကြီးဦးမင်းသူတို့မှလည်းအဲ့ဒီစာနဲ့ဆက်ဆက်ပြီးတရားစွဲဆိုခံရတာလည်းဖြစ်ပါတယ်။ဒ
တောင်ဆန်းစုကြည်ကမဲဆန္ဒရှင်ရှင်ပြုစုတဲ့နေရာမှာမလျော်ဩဇာတုံးခြင်းမရှိကြောင်းလုံထုံးလုံနည်းနဲ့အညီသာဆောင်ရွက်ခဲ့ကြောင်းမဲဆင်းပြုစုတဲ့နေရာမှာဝင်ရောက်ဆွတ်ဖက်တာမရှိကြောင်းလဲဇွန်လ9ရက်နေ့ယုံကျေးမှာထွက်ဆိုကြောင်းလဲသိရပါတယ် ဆွဆွဲခံရသူ၃ရက်ရှိနေအဖွဲ့ကတရားလိုဘက်ကအသေးစားတသက်တည်မပြနိုင်တဲ့ပေါ်ထောက်ပြခဲ့ကြပြီးဆွဆွဲခံရသူတွေကိုအပြစ်မပေးတင်ကြောင်းဩဂလ၂၆ရက်နေ့ကရှောက်လွှဲချက်ပေးခဲ့တယ်လို့တရားရုံးအတိုင်းဝိုင်းနဲ့နီးစပ်သူတွေစီကနေသိရပါတယ် မန္တလေးတက္ကသိုလ်စီဒီအန်ပညာရေးဝန်ထမ်းတွေကိုစစ်ကောင်စီကလိုက်လံဖမ်းဆီးနေကြောင်းသတင်းရရှိပါတယ်။ဒီလိုဖမ်းဆီးခံရသူတွေထဲမှာတကြီးရွယ်ဦးတွေနဲ့ကလေးတငယ်တွေပါပါဝင်တယ်လို့သိရပါတယ်။ကျောင်းနေနေစတဲ့မြစီမသတင်းရှင်မြစ်ကအခုလိုပဲပြောပါတယ်။မင်းရဲ့စပြီးဖမ်းတာခမ။ဒီနေ့လဲကျောင်းထဲမှာစစ်သားတွေရှိသေးတယ်။တပ်ဆွဲမဲ့ပုံစံပဲ။မင်းရဖမ်းသွားတာရဲ့ဒီနေ့ရဲ
ကနေစပြီးစစ်တပ်နဲ့ရှဲအင်အားအပြည့်နဲ့ဝင်ရောက်စင်းနေပြီးတော့ထွက်ပေါက်မရှိပိတ်ဆို့ဖမ်းဆီးနေခြင်းဖြစ်ပြီးဖမ်းဆီးမဲ့သူကိုမတွေ့ဘူးဆိုရင်တော့တတိယရွယ်ဦးနဲ့အရွယ်မရောက်သေးတဲ့ကလေးတငယ်တွေပါမကျန်အိမ်မှာရှိတဲ့လူတွေအကုန်လုံးကိုဖမ်းဆီးသွားကြောင်းလဲသိရပါတယ်။ကြောင်းဝင်းပြမမှာရှဲကအချုပ်ကားတွေနဲ့ပိတ်ဆို့ထားတာကိုတွေ့ရပြီးတော့ကြောင်းဝင်းအတွင်းဆက်လ
Myanmar Radio ရဲ့ဒီကနေ့သတင်းတွေကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့ MizzimaTV Radio အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့ MizzimaTV Radio ပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျမ်းမာကြပါစေရှင်။